Kids. Ho day ga ni ya dui ga ya ya ku lo piang le ni na che to ni ni che to tiao to tu ne sen di ba ze he yo le ja ta ge de mya ku lo ya ya ga ye song myo twa ni kan ba ga pyo de mya ku ku le ti nga yong ni dong ma nui mo sao ya yue piao le ga ye che jue me de ma piao le ni ke so yi nga ga ni twa so ge le ga phi ga lu be ti lo ne bo wa ha song ta ke pyong ta le pyo ha ta me ke we ma ma ti we ge ya bi ကျွန်ရှင်သာပြောနေပါချာတယောက်လက်ကိုတွေ့ပြီးတော့ပြစတဲ့များချစ်ခဲ့တဲ့များလည်းနေတွေ့ရမချင်ခဲ့ဘူးပေါ့တော့ဝင်ဆိုင်ဒီစလမ်းမှာငါကနေတွေ့ချက်တွေ့နေငါချစ်ခဲ့တဲ့ယုံမမေးရငါပေးဆက်ချစ်တာတော့နေငါတော့ဝေးချောကပြေးခဲ့နေပြောရသွားလိုက်ဗမာချရခဲ့ဗျောင်းများပါပဲ ကြာတော့အဲဒီစကားတွေကပတူထွက်ပဲဖြစ်တယ်လေငါမချက်ပဲချစ်တဲ့ပြုံးပြီးကတူတင်စားတွေထားရသေးတယ်ထားရတဲ့နာပါတ်ကတော့မလို့ရတော့ချင်လို့မေခေါ်တဲ့မလို့တဲ့နေစံကြီးကိုတထောက်တင်ရလွယ်နေလို့ရဆက်လိုက်တာရန်ချစ်ခဲ့တာထားတာခဲ့နေတယ်ဟုတ်နာမရဆက်ကတားလေးသူနင်ကရဆက်ဆိုတာထားတာခဲ့လေ ဘာကြောင့်လဲဆိုတော့ဘာနဲ့ကျန်ချစ်ခဲ့လို့ကြောင်းမိုးရသည်မစားခဲ့တဲ့ဇက်လက်မိုးရသည်မှာဆုံးသက်သွားခဲ့လို့အဲ့ချိန်မှာတုံးချမလို့အတော်မှပြစ်ချသွားခဲ့ပြန်ဆုံဖို့တော့မဖြစ်နိုင်တော့ဘူးတောင်းစဉ်ကြိုးကိုဖြတ်ခါသွားတယ်တောင်းတဲ့နေဆောင်ရတဲ့နောက်မှာတော့ဒီရှင်ကွင်းကိုဆုံးကတက်တာပြခဲ့လစ်အားသွားတဲ့လုံးတိုင်းလေးကမလို့သူကိုမှလွမ်းနေရှာတယ်ပြောင်းဆုံးသွားတဲ့မင်းသမီးလေးက
်ချထားတာလိုအပ်ချိန်မှသုံးချသွားပါကျွန်တော်ကြည့်လည်းမထားရဲ့တော့ဘူးအနာကက်ဆိုတဲ့လမ်းလေးပြောက်နေမရှိတော့မှလုံးသားလေးနဲ့မိုးရေထဲမှာချမ်းနေတော့မင်းကတော့ငါမဟုတ်တဲ့တခြားသူတယောက်နဲ့လမ်းတွေလျှောက်ချိန်ကချိန်ခဲ့ကြတဲ့ချစ်တွေမိုးဆက်တွေအောက်ဒိတ်တွေပြောက်ဘူးတော့ကိုမကြိုက်တဲ့ဗန်လေးတစ်ပွင့်ကမျိုးပြကလူနဲ့မထိုက်လို့ခူးရမသိခဲ့တာအေးချမ်းတဲ့သူမနေထိုင်ရဒေတာကလူရဲ့လက်ထက်မှာပွင့်တဲ့ကချူချလုံးနဲ့သူမစင်ပြေရဲ့လာတွေးချင်းနဲ့ပဲဖြစ်နိုင်ရမျိုးပြကဒီလူစီကိုပြန်လာခဲ့ပါထိုပန်းလေးကိုလွမ်းရက်ပါ